ထိတ်တန့်နေပြီသူများရေဘေးကြောင့်ဖြစ်ပေါ်လာနိုင်တဲ့အန္တရာယ်များကိုကြိုတင်ကာကွယ်နိုင်ကြစေရန်ရည်ရွယ်၍ရေဘေးအနေကြိုတင်ကာကွယ်ရေးအသိပညာပေးတော်ရှိုးဆွေးနွေးပွဲကိုကရင်ပြည်နယ်တနအောင်ကျွမျိုးနယ်လိတ်တူမျိုးပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟုဌာန Community Center ခန်းမမှာဇနေ့နံနဲ့ချိန်တိုင်းအချိန်ကပြုလုပ်ခဲ့တယ်လို့သိရပါတယ်။တော်ရှိုးဆွေးနွေးပွဲမှာစာကြည့်တဲ့လက်ထောက်သုံးတော်မှာကကရေဘေးအနေကြောင့်လူများ၏စားဝတ်နေရေးအသက်မွေးဝမ်းကြောင်းလုပ်ငန်းများထိခိုက်ဆုံးရှုံးနိုင်သည့်အပြင်အသက်ပါဆုံးရှုံးရနိုင်ကြောင်းကို၎င်းမိုးရသည်မှာရေလွှမ်းမိုးမှုများဖြစ်ပေါ်လျက်ရှိကြောင်းရေလွှမ်းမိုးမှုဖြစ်ရသည့်အကြောင်းရင်းများရေလွှမ်းမိုးမှုကြောင့်ဖြစ်ပေါ်လာနိုင်သောအဆိုးကျိုးများနှင့်ကျန်းမာရေးပြဿနာများအကြောင်းကိုရုပ်သံကျွမ်းကျင်သုံးဆောဝါကောထုကအခုလိုပြောကြားထားပါတယ်။မင်္ဂလာပါ။ကျွန်တော်နာမည်ကဆောဝါကောထုဖြစ်ပါတယ်။လေတူမျိုးတန်ကြာရင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနမှာလောက်တာတုံတောင်းဝင်နဲ့တောင်းထားဆောင်လည်းရှိပါတယ်ဒီကနေ့တော်ဆိုးအစီအစဉ်မှာရေဘေးအနေနဲ့ကျူတင်ကကွယ်ရေးခေါင်းစဉ်နဲ့ပါဝင်ဆွေးနွေးပေးပါမယ်မိုးရာသီကာလမှာရေလွှမ်းမိုးမှုတွေဖြစ်ပေါ်လျက်ရှိပါတယ်ရေလွှမ်းမိုးမှုတွေဖြစ်ရတဲ့အကြောင်းရင်းတွေကတော့မိုးရွာသွန်းမှုများခြင်းရေစီးဆင်းမှုစနစ်ကောင်းမွန်မှုမရှိခြင်းအပူပိုင်းမုန်တိုင်းကြောင့်ဖြစ်ခြင်းဆူနာမီကြောင့်ဖြစ်ခြင်းနဲ့အချိန်ကြာမြင့်စွာမိုးတဲထန်စွာရွာသွန်းပါကရေကူမိုးရေကူမြေကြီးကဆက်လက်မဆုပ်ယူနိုင်တော့တဲ့အတွက်ရေကြီးရေရှမ်းခြင်းတွေဖြစ်ပေါ်လာပါတယ်။ဥက္ကောအနေနဲ့ပေါ့နော်ရေလွှမ်းမှုမဖြစ်မီပြုမှုလိုက်နိုင်ရမယ့်အချက်တွေကိုဆွေးနွေးပေးပါဦးရှင်။ရေလွှမ်းမှုမဖြစ်မီပြုမှုလိုက်နိုင်ရမယ့်အချက်တွေကတော့ရေဒီယိုရုပ်မြင်သံကြားတယ်လီဖုန်းနဲ့သတင်းစာများမှာအဆက်မပြတ်သတိပေးကြေညာနေတဲ့ဗိုလ်လီဝတ်နဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတင်းအချက်လက်နဲ့ရေလွှမ်းမိုးနိုင်မှုအခြေအနေတွေကိုအဆက်မပြတ်နားထောင်ရပါမယ်။အန္တရာယ်ရှိနိုင်တဲ့ရေထုထည်ရှိတဲ့နေရာဥမာပင်လယ်ကမ်းခြေ၊ကမ်းစကဲတို့နေရာတွေကိုစုံခွာရပါမယ်။မြေကမ်းနာဒါမှမဟုတ်ရေလွှမ်းမိုးမှုအန္တရာယ်ဖြစ်စေနိုင်တဲ့နေရာအနီးမှာနေထိုင်ပါကလုံခြုံတဲ့နေရာတွေကိုပြောင်းရွှေ့ရပါမယ်။မိမိရဲ့နေအိမ်အဆောက်အုံတွေကိုရေနဲ့လေမတိုးဝင်လာနိုင်အောင်ကာကွယ်ရမယ်။တဲအိတ်တွေရေဆိုးခန့်အထက်သားနဲ့စီလင်ကုန်များကိုအသုံးပြုရပါမယ်။ရေပေါ်အခြေအနေမှာနာမကျန်းတဲ့သူနဲ့အကူအညီလိုအပ်သူများရဲ့နေရာထိုင်ခင်းအတွက်ဆွေမျိုးနဲ့အတိမိတ်ဆွေတွေထံကြိုတင်စီစဉ်ထားရပါမယ်။ပတ်ဝန်းကျင်ထိခိုက်ပျက်စီးမှုကိုကာကွယ်ဖို့ရန်စီဓာတုပျက်စီးများအိမ်တုပ်ဆေးများအယောင်တင်စီခြေချုပ်ဆေးပါဝင်တဲ့ဆက်ပြာမုန့်နဲ့တန့်ရှင်းရေးပျက်စီးတွေကိုရေလွှမ်းမိုးနိုင်တဲ့နေရာတွေမှာမထားရပါဘူး။ကားဆိုင်ကယ်ဆက်ဘေးများကိုလည်းရေလွှမ်းမိုးနိုင်တဲ့ area ပြင်ပမှာထားရပါမယ်။နောက်တစ်ချက်အနေနဲ့ပေါ့နော်ရေလွှမ်းမိုးနေတဲ့အချိန်မှာဒီလိုအချက်တွေကိုပြဋိဌာန်းနိုင်နိုင်ရမလဲဆိုတာကိုလည်းပြောပြပေးပါဦးရှင်။ဟုတ်ကဲ့ပါ။ရေလွှမ်းမိုးနိုင်တဲ့နေရာအတွက်လက်စစ်လိုင်းများကိုကြိုတင်ပြီးဖြတ်တောက်ထားပါမယ်။မိမိကိုယ်ကိုမထိခိုက်စေဘဲအခြားသူများကိုကူညီရပါမယ်။ကလေးသူငယ်နဲ့အသက်ကြီးသူများကိုဘေးကင်းရာသို့ပို့ဆောင်ထားပါမယ်။ဘိုးလေးကိုတန်းတဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှသတင်းထုတ်ပြန်ချက်များကိုအဆက်မပြတ်နားထောင်ပြီးအကြံပြုချက်များကိုလိုက်နာရပါမယ်။အခြားသူများကိုလည်းမျှဝေရပါမယ်။ကောလာဟလတဲ့တင်းများကိုမယုံသင့်ပါဘူး။ကန့်ချင်တဲ့ရေလွှမ်းနေတဲ့နေရာများကိုရှောင်ရှားနေရမယ်။ရေလွှမ်းမှုပါကအန္တရာယ်ဖြစ်နိုင်တဲ့နေရာများ၊ရေနှိမ့်ဒေသ၊ခြိုက်ရေနှုံမြောင်းကိုတတိပြုရပါမယ်။ဘေးကင်းရာတို့ရွှေ့ပြောင်းရန်ပြင်ဆင်ထားရပါမယ်။ရေလွှမ်းမှုပြီးဆုံးသွားပြီးနောက်နိုင်နိုင်ရမယ့်အချက်တွေကိုလည်းပြောပြပေးပါဦးရှင်။ဟုတ်ကဲ့ပါ။ရေလွှမ်းမှုပြီးဆုံးပါကလည်းပေါ်ဆလို့မရပါဘူး။နိုင်နိုင်ရမယ့်အချက်တွေကိုသိရှိရပါမယ်။မိသားစုဝင်များထိခိုက်မှုရှိမရှိစစ်ဆေးရပါမယ်။မိသားစုဝင်တူပျောက်ဆုံးနေလို့ရှိရင်တောင်းဝန်ရှိသူတွေကိုအကြောင်းကြားရပါမယ်။ဒုလမှုအန္တရာယ်ကိုရင်ဆိုင်နိုင်ဖို့အတွက်ကြိုတင်ကာကွယ်ရေးဆိုင်ရာအစီအမံတွေကိုကြိုတင်ဆောင်ရွက်ထားရမယ်။ဒုလမှုကြောင့်ကျန်းမာရေးစီးပွားရေးလူမှုရေးဘာသာရေးနဲ့အခြားကိစ္စအဝဝတွေမှာဒီမှာတော့ထိခိုက်ပျက်စီးမှုမရှိအောင်ပြည်သူတရားလုံးပါဝင်ဆောင်ရွက်သင့်ပါတယ်လို့ပြောကြားလိုပါတယ်။အခုလိုရေလွှမ်းမှုမဖြစ်မီရေလွှမ်းမှုနေစဉ်နဲ့ရေလွှမ်းမှုပြီးဆုံးချိန်များမှာပြုတ်မှုလိုက်နိုင်ရမည့်အချက်များနဲ့ရေလွှမ်းမှုမဖြစ်စေရန်ကာကွယ်ရမည့်နည်းလမ်းများအကြောင်းကိုအခုလိုတင်ဆက်လိုက်ရပါတယ်ရှင်။ကျွန်မခင်လေးနွယ်ပါဒီသတင်းကိုလိတ်တူမျိုးပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကရယူပေးပို့ထားတာဖြစ်ပါတယ်။